အာဖရိကတိုက်မှာလူဦးရေအများဆုံးနိုင်ငံကဘယ်နိုင်ငံလဲအောက်ပါနိုင်ငံများအနက်မည်သည့်နိုင်ငံသည်ကျွန်းနိုင်ငံမဟုတ်သနည်းအောက်ပါနိုင်ငံများအနက်မည်သည့်နိုင်ငံသည်မြောက်အမေရိကတွင်တည်ရှိသနည်းအောက်ပါနိုင်ငံများအနက်မည်သည့်နိုင်ငံသည်လက်ရှိအချိန်တွင်ဘုရင်စနစ်ဖြင့်အုပ်ချုပ်သောနိုင်ငံမဟုတ်သနည်း